ဒီစီမာ TV application ကိုအသုံးပြုဖို့ဆိုရင်တော့ Ooredoo Single နဲ့ Ooredoo Internet ဖွင့်ထားဖို့လိုပါမယ်။ application ကိုဖွင့်လိုက်တဲ့အခါ Ooredoo ဖုန်းနံပါတ်ကိုရိုက်ထည့်လိုက်ပါ။ဖုန်းထဲကို SMS ပို့လာတဲ့ OTP နံပါတ်ကိုပုံမှန်ပြထားတဲ့အတိုင်းဖြည့်သွင်းလိုက်ပါ။ဒါဆိုရင်တော့ဒီစီမာ TV application ကိုလွယ်ကူစွာအသုံးပြုနိုင်ပါပြီ။တရက်ကို80ကျပ်ကျတင်ပေမဲ့တပတ်စာဆိုရင်တော့900ကျပ်သာကျတင်တော့မှာဖြစ်ပါလိမ့်။ကြည့်ရှုပြီးသားအစီအစဉ်တွေကိုလည်းပြန်လည်ကြည့်ရှုနိုင်ကြလို့ကြိုက်နှစ်သက်တဲ့စီးရင်နဲ့ထည့်ထားပြီးအချိန်မရွေးပြန်ကြည့်နိုင်ပါလိမ့်။ဇလန်းကောင်းတွေအစီအစဉ်ကောင်းတွေကိုလက်မလွတ်တမ်းကြည့်ရှုလိုက်တော့နော်။ဘိန်းနေမှာတရှိမပြောဝင်ရောက်ပြီးတော့တောက်ကလေးမျိုးငှားရပြီးတော့မှတရှိမပြောဆိုင်တယ်အဲ့တော့ဒီတရှိမပြောဆိုင်တဲ့ကိစ္စမှာကျွန်တော်တို့ကသဘာဝပတ်ဝန်းကျင်ပစ္စည်းမှုရဲ့နောက်တစ်ခါ2017လေယာဉ်ဥပဒေမျိုးတွေရရောနောက်တစ်ခါဒီကျွန်တော်တို့ရေသုံးချမှုပါတော့ conditional life policy ရဒီဟာတွေဟာကျွန်တော်တို့အမြင်နဲ့ဥပဒေနဲ့မကိုက်ညီဘူးလို့ထင်လို့တောင်းလို့ data တွေရှိမှရှိတယ်တောင်းလို့လည်းမားတွေတိတ်သွားတယ်တောင်းလို့လည်းမားတွေနဲ့ကျွန်တော်တို့စုပေါင်းပြီးတော့မှဆန္ဒပြပါလို့ပြောတာပါ။ဒီမှာမဟုတ်ဘူး